အားလုံးပဲမင်္ဂလာပါချင်းစုံရဲ့ IT Knowledge Sharing ကနေပြန်လဲကြိုဆိုလိုက်ပါရခင်ဗျာဒီကနေ့ကျွန်တော်ပြန်လည်မျှဝေပေးသွားမယ်ကြောင်းရလေးကတော့ YouTube မှာ monetize ဆက်ထားပြီးမှ step 2မှာ error ကြုံနေတဲ့မိတ်ဆွေများအတွက်ဘယ်လိုဖြေရှင်းပြရနိုင်မလဲဆိုတာကိုကျွန်တော်ဒီဗီဒီယိုမှာ sharing လုပ်ပြီးတော့မှာဖြစ်ပါရခင်ဗျာOkay ကျွန်တော်ဗီဒီယိုလေးမစသေးခင်နိပညာဘုဒ္ဓတာတွေကိုအမြဲတမ်းဆက်လက်ကြည့်ရှုနေရချစ်စင် channel ကို subscribe နေပြီးဖို့တောင်းဆိုချင်ပါတယ်ခင်ဗျာ Okay ကျွန်တော်တို့ YouTube Studio ထဲက monetize လုပ်ရမယ့်နေရာမှာအခုလိုမျိုး step 2မှာ error ပေါ်နေရင်ဖြေရှင်းရန်အတွက် Google AdSense account site ထဲကိုဝင်ပြီးတော့ account ကိုတွဲပေးရပါမယ်ဟုတ်ပြီကျွန်တော်တို့ Google AdSense account ကိုပေးရန်အတွက်Chrome browser ဒါမှမဟုတ် Opera browser ကိုပဲတုံ့ပြန်ရပါမယ်ကျွန်တော်ကတော့ Chrome browser ကိုပဲတုံ့ပြန်လိုက်ပါမယ်နော် browser တဲ့ကိုဝင်ပြီးသွားပြီဆိုရင် search bar မှာ Google AdSense လို့ရေးရှင်းလိုက်ပါ Okay ဒီလိုပေါ်လာရင်အပေါ်ဆုံးကဟာကိုနှိပ်ပေးလိုက်ပါဟုတ်ပြီ login ဝင်ရမယ့်နေရာမှာမိတ်ဆွေတို့ YouTube နဲ့ကြီးထားခဲ့တဲ့ AdSense Gmail account ကိုဝင်ရမှာဖြစ်ပါတယ်ပြီးသွားပြီဆိုရင် next ကိုနှိပ်လိုက်ပါ Okay ဒါကတော့ Gmail account ရဲ့ two step security တစ်ခါတုံးကိုပြပြရမှာဖြစ်ပါတယ်မိတ်ဆွေတို့လည်း two step security မဖွင့်သေးဘူးဆိုရင်ဖွင့်ထားကြဖို့အကြံပေးချင်ပါတယ်ခင်ဗျာဟုတ်ပြီကျွန်တော်တို့ Gmail account ရဲ့ two step security code ကိုဘယ်နေရာမှာတွက်ကြည့်နိုင်မလဲဆိုရင် Play Store software ဒါမှမဟုတ် Gmail software ထဲကိုဝင်ရမှာဖြစ်ပါတယ်ကျွန်တော်ကတော့ Gmail software ထဲကိုဝင်ပါမယ် Okay ကျွန်တော်တို့ Gmail software ထဲကိုဝင်ပြီးသွားပြီဆိုရင်ညဘက်တုံးရဲ့အပေါ်ဆုံးကလူပုံဝဲလေးကိုနှိပ်လိုက်ပါပြီးတော့ manage your account ဆိုတာကိုနှိပ်ရပါမယ်ဟုတ်ပြီအခုလိုပေါ်လာရင် security ထဲကိုဝင်ဖို့ညဘက်ကိုဆွဲလိုက်ပါဒီက security ထဲကိုဝင်လိုက်ပါခင်ဗျာ Okay ကျွန်တော်တို့ security ထဲကိုဝင်ပြီးသွားရင်အောက်ဘက်ကိုနည်းငယ်ဆွဲချပြရမှာဖြစ်ပါတယ်ပြီးတော့ security code ဆိုတဲ့နေရာကိုမြင်တွေ့ရမှာဖြစ်ပြီးအဲ့ထဲမှာတစ်ခါသုံး code တွေရှိပါတယ်ဟုတ်ပြီဒီနှစ်ခုတည်းကကျွန်တော်တို့ကြိုက်တာသုံးလို့ရပါတယ်ဖုန်းရဲ့ home menu ကိုနှိပ်ပြီးတော့ Chrome browser ထဲပြရမယ့်နေရာမှာ security code ကိုတစ်လုံးချင်းစီရေးထည့်ပြပါခင်ဗျာOkay ကျွန်တော်တို့ကိုဖြည့်ပြသွားပြီဆိုရင် next ကိုတစ်ချက်နှိပ်လိုက်ပါဟုတ်ပြီကျွန်တော်တို့ Google AdSense account ထဲကိုရောက်ပြေးသွားပြီဆိုတော့ AdSense account ကိုပေးရန်ဘယ်ဘက်အပေါ်ဆုံးမိကြောင်း၃ကြောင်းကိုနှိပ်လိုက်ပါပြီးရင်စီတင်ပုံစံဖြစ်တဲ့ account ဆိုတဲ့စာကိုနှိပ်ရပါမယ်ပြီးတော့ account information ကိုထပ်နှိပ်ပါအဲ့နေရာမှာ close account ဆိုတာနှိပ်ပြရပါမယ်ပြီးရင် account ပြရတဲ့အတွက်အတူပြုတ်ခိုင်းမှာဖြစ်ပါတယ်ခင်ဗျာ Okay ဒီနေရာမှာကျွန်တော်တို့ Google AdSense account ကိုပေးရန်အမှန်ချစ်တွေကိုလုပ်ပေးရပါမယ်ပြီးရင်နောက်ဆုံးမှာက Ada ကိုရွေးပြီးတော့ close account ကိုနှိပ်လိုက်ရင်ကျွန်တော်တို့ရဲ့ Google AdSense account ဟာပေးလို့ရတော့ပါပြီခင်ဗျာဟုတ်ပြီအခုလိုမျိုးစာပေါ်လာရင်ကျွန်တော်တို့ရဲ့ Google AdSense account ဟာပေးလို့အောင်မြင်တော့ပါပြီခင်ဗျာ Okay ကျွန်တော်တို့ရဲ့ Google AdSense account ကိုပေးလို့အဆင်ပြေသွားပြီဆိုတော့အခုတခါ YouTube Studio တဲက step 2 error ကိုကျွန်တော်တို့တော့ဖြည့်ဆင်းရတော့မှာဖြစ်ပါတယ်ခင်ဗျာဟုတ်ပြီကျွန်တော်တို့ရဲ့ Google AdSense account ကိုပေးသွားပြီဖြစ်တာကြောင့် YouTube Studio တဲက monetize step 2နေရာမှာအခုလိုမျိုးနဲ့ပေါ်နေရမှာဖြစ်ပါတယ် Okay အခု YouTube Studio တဲကိုကျွန်တော်စဝင်တော့မှာဖြစ်ပါတယ်
Okay အားလုံးစီပြေသွားပြီဆိုတော့ကျွန်တော်ရဲ့ဗီဒီယိုကိုဒီလောက်နဲ့ပဲဆုံးသတ်ပါမယ်ဗီဒီယိုကိုကြည့်ရှုပြီးတဲ့မိတ်ဆွေများအားလုံးကိုကျေးဇူးထူးတင်ရှိပါတယ်